Lava, Bristol, and I didn't just like fire dignity. Dab sharing no bitch net down your liga raw. Wax type the Naji she at mama, the vegan to like it, wax strip killy at Diana Ligo Bay sharing no bitch nap to party, patch out dabga, the product go recommend baby or my sharing no be a lesson, did check, tingle the tare. Give you signing my talo solution and nails on the night night quail out chain be go a ma di product lane lo me solution sem ne ka ne 15 minute လောက်ပဲအချိန်ကုန်မှာဖြစ်တယ်ပြီးလို့ရှိရင်ငွေကြေးကုန်ကြလဲတတာရယ် Gary ဆိုင်မှာတောက်လို့မယ်ဆိုလို့ရှိရင်တစ်လားကိုဒေါ်လာ100လောက်ပေးရမယ်ဒီမှာ America မှာဆိုလို့ရှိရင်တစ်ခါလောက်မယ်ဆိုရင်$35ကနေ$55လောက်ပေးရတယ်အဲ့တော့ပြန်ပြန်နေတွက်မယ်ဆိုရင်တစ်ခါလုံးမယ်ဆိုရင်50လောက်ကုန်မှာပေါ့နော်အဲ့တော့တစ်လားဆိုရင်$100လောက်ကုန်မယ်အဲ့တော့တစ်နှစ်ဆိုလို့ရှိရင်$1200ဟာဝင်းကျင်လောက်တောင်ကုန်မှာပေါ့နော်မြန်မာနိုင်ငံမှာလည်းအတူတူပဲ$3000ခွဲကနေ$5000လောက်ပေးရမယ်ပေါ့နော်အဲ့တော့12လဆိုလို့ရှိရင်အနည်းဆုံး10ခန်းလောက်သွားမှာပေါ့နော်အဲ့တော့ဈေးကြီးရလေနော်ဒီတပူးလုံးပေါ်မှာ$10လောက်ပဲပေးရတယ်ပြီးတော့ adapter solution ဒီ waxing strip ကဒီပူးလောက်ပဲတစ်နှစ်လုံးမှာကုန်နေတယ်ဘာဖြစ်လဲဆိုတော့ dab ကတစ်ခါသုံးလို့ရှိရင်3 strip လောက်ပဲကုန်သုံးတာပေါ့နော်3 strip ဆိုတာကdouble sided ပါတယ်double sided ပါတယ်ဆိုတော့ဒီလိုမျိုး strip တစ်ခု3ခုကုန်တာပေါ့နော် dab 3ခုကုန်တယ်အဲ့ဒါမျိုးဆိုလို့ရှိရင်အနည်းဆုံးဒီတပူးဆိုလို့ရှိရင်3လကနေ4လလောက်ပေါ့နော်3ဟာရဲဆိုတော့တစ်နှစ်လုံးမှာ၄ခုအများဆုံး dab ဝယ်ရတယ်ဆိုတော့အရင်စင်ပြေလीနော်ပြီးတော့နောက်ဆုံးတစ်ခုကကြတော့သူကuser friendly အရင်ဖြစ်တယ်သုံးရတာလည်းအရင်လွယ်တယ် dab က sensitive skin ရှိရယ်အဲ့တော့သူ formula ကလည်း sensitive skin တမားတွေအတွက်ကိုထောက်ထားတာဆိုတော့ dab သုံးလို့ရတယ်ပေါ့နော်ဆိုတော့ dab ဒီ product လေးကိုသုံးလာလည်းအရင်ကြပြီ dab ရမ်းကြိုက်တယ် dab သုံးပုံသုံးနည်းလည်းပြောပြပေးမယ်သူကအဓိကဘာတွေပါလဲဆိုရင်40 wax strip နဲ့4 wipes ပါတယ်ပေါ့နော်wax strip ကဘယ်လိုမျိုးလဲဆိုရင်သူကဒီလိုမျိုးလေးလာတယ်သူက double sided ဒီလိုမျိုးသုံးမယ်ဆိုတော့3ခန်းနေဆိုရင်ခွာလိုက်ရတာမျိုးပေါ့နော်3ခန်းနေဆိုလို့ရှိရင်ခွာလိုက်လို့ရှိရင်ဒီလိုမျိုး sticky လေးပေါ်လာလိမ့်မယ်အဲ့လိုမျိုးအဲ့ဒီဟာလေးက wax တွေပေါ့နော်ဆိုတော့နောက်တစ်ခုကပါလဲဆိုရင်သူ့ရဲ့ white ပြပေးမယ်နော်ဒါ white ကဘယ်လိုမျိုးလဲဆိုတာ white ကဒါမျိုးပေါ့နော်အဲ့ဒီဒါလေး white လေးအဲ့ဒီဟာ dab သုံးပြတာလဲ dab အကုန်လုံးဗီဒီယိုထဲမှာထည့်ပေးမယ်နော်အသုံးရတာလဲအရန်လွယ်တယ်အဓိကကဘယ်နေရာမှာသုံးမှာလဲ dab ကတော့ဒီ wash kit ကိုချက်တောက်မှာသုံးရတာကြိုက်တဲ့အတွက်ကြောင့်ချက်တောက်မှာပဲသုံးတယ်တခြားနေရာတွေမှာ dab သုံးတာအဆင်မပြေဘူးပေါ့နော်အရန်နာတယ်လို့ခံစားရတဲ့အတွက်ကြောင့်ကို tolerance ကအဲ့နေရာတွေမှာမရှိဘူးတော့ချက်တောက်မှာပဲသုံးဖြစ်တယ်နော်ဆိုတော့ချက်တောက်ကိုအဓိက6အောင်ထားရတယ် dry ဖြစ်အောင်ထားရတယ်ပေါ့နော်အဲ့ဒါအကယ်၍တချို့လူတွေကလည်းအကယ်၍ပေါင်တာလို့ရဆိုလို့ရှိရင်ပေါင်တာလေးဖြူပေးရပေါ့သူတို့ကပြောမှာ tip for the best result အကောင်းဆုံးအတွက် tip ကပါလဲဆိုလို့ရှိရင်ပေါင်တာလေးနည်းနည်းလေးဖြူပေးလိုက်လို့ရှိရင်သူ wax လုပ်တဲ့ခါကြလို့ရှိရင်ပို့ပြီးတော့ပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြလို့ရှိရင် wax ကို hair direction ကပ်မယ်ဆိုလို့ရှိရင် hair direction နိုင်ကပ်အကယ်၍ dab လက်ကိုပြပေးမှာပေါ့နော်ဒီလက်မှာဆိုရင် hair လေးတွေကလေဒီလိုမျိုးပေါက်တယ်အပေါ်ကနေအောက်ကိုပေါက်တယ်အဲ့ဒါဆိုလို့ရှိရင်ကတ်လို့ရှိရင်ဒီ circular ဟာလေးကအောက်မှာရှိရတာပေါ့နော်အဲ့တော့ဒီလိုမျိုးကတ်မယ်ဒီလိုမျိုးကတ်ပြီးလို့ရှိရင်ဒီကနေဆွဲခွာရတာပေါ့နော်ဒီကနေဆွဲခွာရင် hair direction တိုင်းကတ်ပေးပါ hair direction တိုင်းကတ်ပေးပြီးတော့မှခွာလို့ရှိရင်ဒီလိုမျိုးလေး hair direction နဲ့စန့်ကျင်ဘက်ကိုပေါ့နော်ခွာလိုက်လို့ရှိရင်အမွှေးတွေပါသွားတယ်ပေါ့နော်dab ရဲ့ technique ကဘာလဲဆိုလို့ရှိရင် wax ကိုနည်းနည်း warm up လုပ်တာပေါ့နော်ကြည့်ကိုကလိုက်ပြီဆိုလို့ရှိရင်နည်းနည်းလေး wrap လုပ်ပေးလိုက်တယ် dab နည်းနည်း wrap လုပ်ပေးလိုက်တယ်အဲ့မျိုးဆိုလို့ရှိရင်သူက wax ကနည်းနည်းလက်ပူငွေလေးနဲ့ပါသွားတဲ့အတွက်ကြောင့်သူကပို့ပြီးတော့အမွှေးကက်တယ်လို့ဒါ dab ခံစားရတဲ့အတွက် dab ကဒီ technique လေးကိုတက်သုံးတာပေါ့နော်အဲ့ပြီးလို့ရှိရင် dab ကဒါလေးကိုစက္ကနဲ့ဆွဲခွာလိုက်တယ်အကယ်ဖြည်းဖြည်းချင်းခွာမယ်ဆိုရင်ပိုနာပြီးတော့မှ effective လည်းမဖြစ်ဘူးဘာဖြစ်လဲဆိုတော့ hair တွေကကြံခဲ့တယ်လေနော်ဖြည်းဖြည်းချင်းခွာတဲ့အတွက်ကြောင့်တော့ဒီ hair လေးတွေကပြန်ကြံခဲ့တယ်အသားနာပဲဖက်တင်တယ်အဲ့တော့လုံးမယ်ဆိုလို့ရှိရင်စက္ကနဲ့ပဲတစ်ချက်နဲ့လှုပ်လိုက်လို့ရှိရင်တော့မြန်လေးကွာသွားတယ်ဒါလေးသုံးရတာအရန်လွယ်တယ်dab သုံးရတာအရန်ကြိုက်တယ်အဲ့ဒါပြီးလို့ရှိရင်နောက်တစ်ခုကသူကဘာပြောလဲဆိုတော့
အဲ့ဒီမှာသူ stickiness လေးလေခါလေးကြလို့ရှိရင် dab ဒါသုံးရင်းနဲ့ဒီကတ်တဲ့ဟာလေးတွေကကစီလေးနဲ့ကြံခဲ့တယ်အဲ့ကစီလေးနဲ့ကြံခဲ့တဲ့ဟာကိုဆော့ dab ပြတဲ့ wipe လေးနဲ့တုတ်ချလိုက်လို့ရှိရင်သူကတော်လေးစင်ပြေဒီ wipe လေးကတော့ oil လေးပေါ့နော်အကယ်၍ကိုမှဒါလေးကဒီတပူးမှာ၄ခုပဲရှိရတဲ့အတွက်ကြောင့်အကယ်၍ကိုငွားရဲဆိုရင်တော့ baby oil လေးနဲ့ပေါ့နော်တုတ်လိုက်လို့ရတယ် baby oil လေးနဲ့တုတ်လိုက်လို့ရှိရင်တော့သူကပြောင်သွားတယ်ပေါ့နော်အဲ့လိုမျိုးဆိုးရွားကြီးထဲမှာမရှိဘူးဆိုတော့ dab ဒါလေးကိုအရင်သဘောကျတယ်ခု dab ကိုတိုင်းtop ကို waxing လုပ်ထားတဲ့ video ကို dab နဲ့တူတူကြည့်လိုက်ကြရအောင်ဗီဒီယိုကိုကြိုက်တဲ့ဆိုလို့ရှိရင် like and subscribe လေးလုပ်ပေးပါ product ကိုဝယ်ချင်တယ်ဆိုလို့ရှိရင်လည်းအောက်မှာ link ပေးထားတယ်အဲ့အောက်က link ကနေဝယ်လို့ရပါတယ်နောက်ဗီဒီယိုတွေအများကြီးတင်ဖို့ရှိလို့ Dev တို့ရဲ့ channel ကို subscribe လုပ်ပေးတော့ပါအားလုံးကိုကျေးဇူးပါ bye bye